အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့ကျွန်တော်က1946ခုနှစ်ဒီဇင်ဘာလထုတ်ရှုမွားမဂ္ဂဇင်းမှာရေးသားပေါ်ပြပါရှိထားတဲ့ဆရာမောင်ထင်းရဲ့ဂျေဇုတင်ပါဤဆိုတဲ့ဝိတ္တုတူကိုဖတ်ပြမှာဖြစ်ပါတယ်ဂျေဇုတင်ပါဤမောင်ထင်းကျွန်တော်ဤဦးလေးတော်တဦးနိုင်၁၁လုံးရှိပါသည်တို့ရာတွင်စပ်ပိုင်ရှင်တို့၏မလွဲမချောင်းသာသောထုံးတန်းစင်လာရထိုစက်မှာအပေါင်ထားရသောစက်ဖြစ်ဦးလေး၏ဝတီမှာမဟုတ်လျင်မကန်တဲ့ဟော်ဟော်တိုင်းတိုင်းပြောတတ်ဆိုတတ်သည်သူတို့ဘာကိုလဲလှက်ပတ်ဖျားယောင်း၍မတရားမလုပ်တတ်သောလူဖြစ်သည်လူတစ်ဖက်သားကိုပေးကမ်းစွန့်ကြဲရ၌ရက်ရောသည်သူနှင့်ဆက်သွယ်သူတို့၏အကျိုးဖြစ်ထွန်းမှုကိုသာလျှင်ရှေ့ရှု၍အလုတ်ကိုဖြောင့်ဖြောင့်မတ်မတ်လုပ်သည်တို့ရာတွင်များစွာအကင်းပါသူမဟုတ်လေသောကြောင့်သူတို့ဘာခြေထိုးသည်ကိုမကြာခဏခံရတတ်သည်တယံခါသောစပ်ပိုင်ရှင်အချင်းချင်း၏ခြေထိုးမှုကြောင့်ဦးလေးမှာသူ့ဆက်အပေါင်ခံသူနှင့်ရှင်းရသည်ရှင်းသည်ဆိုရ၌အကြောင်းကဘယ်လိုအကျိုးကဘယ်သို့ဟု၍ကြည်ချက်အောင်စကားတန်စာစင်၍ရှင်းသည့်အရှင်းမျိုးမဟုတ်ဟော်ဟော်တိုင်းတိုင်းနှင့်ကျုပ်ကိုယုံကြည်ရင်အလုတ်ဆက်လို့မယုံရင်အခုချက်ချင်းအဆက်ဖြတ်ပါကျုပ်သူတကားကိုပလီစီ၆ချက်မပြောတတ်ဘူးတို့ကဲ့သို့သောအရှင်းမျိုးဖြင့်ရှင်းလေရာဆက်အပေါင်းခံသူငွေရှင်တစ်ထည်မှာအနှဲငယ်အမျက်တိုဟန်လက္ခဏာရှိသည်တို့ဘာတော်ညာလဲအဖက်ဖက်ကို၌၍စုံစမ်းလိုက်သောအခါမလို့သမားသူတစု၏ခြေထိုးမှုသာဖြစ်ကြောင်းကိုဝေရှင်သည့်သဘောပေါက်လာသည်နှင့်ဦးလေးအပေါ်ပုံမယုံကြည်လေးစားကအရေးပေး၍လာလေသည်ဤသို့လျင်ဦးလေးသည်စက်ကိုလဲ၍လာရာတွင်နောက်ဆုံး၌ဆန်ဆက်မှစဘာကိုသာမဝါဘဲငွေကိုပါဝါသည်ဖြင့်ကျွေးထူတရက်ထူ၍လာလေတော့၏သို့တော်လည်းငွေရှင်ညှာတာမှုကြောင့်တစ်နှစ်ပတ်လုံးအတိုးမှန်မှန်မဆက်နိုင်သည့်အကြားထဲမှဆက်မှန်မှန်လဲနိုင်လေသည်ငွေရှင်အကြောင်းနှင့်ဆက်လင်းလာတိုင်းလာတိုင်းငါတော့သူ့ကိုကျေးဇူးတင်တကွာဒီကျေးဇူးကိုငါဘလို့ပြန်ဆက်ရမှမသိဘူးထိုကဲ့သို့ညည်းညူလေးရှိသည်သို့တော်လည်းကတိညုတကတဝေဒီကိုလက်တွေ့ကျင်သုံးစောက်တီနိုင်ရန်အလို့ငါမောင်ပန်ခေါ်ငပုသည်နေရစိတ်လန်ကြီးကိုကင်ကမြမပီတဲသို့ဝင်လာလေသည်ငွေရှင်ကကြောက်လန့်တကြားနှင့်၎င်း၏နေရက်ဒေသမှထွက်ပြေးလေသည်။သို့တော်မပြေးမီကျွန်တော်ဦးလေးအဖို့စာတဆောင်ထားခဲ့သည်။မိတ်ဆွေကြီးမိတ်ဆွေကြီးသိတော်မူတဲ့အတိုင်းပဲကျုပ်တော်မမပြီမှနေလို့မဖြစ်ဘူး။ဒါကြောင့်သာသမီများကိုတော်မှပြစ်ပြီးပြေးရပြီ။ခမည်းဆက်နားမှရှိတဲ့ကျုပ်ဆက်တလုံးကိုလည်းကြည့်လိုက်ပါ။ကျုပ်သာသမီများကိုလည်းကြည့်ပြီးထောက်ပံ့ပါ။အကယ်၍ကျွန်တော်တစုံတရာဖြစ်ရင်ကျုပ်သာသမီများကိုခမရသားသမီးအမှတ်နဲ့ပဲကျွေးမွေးတုပ်တယ်မှာကံကောင်းထောက်မလို့မြမမြေပြန်နေရရင်ခမရကျေစုမမေ့ပါဘူးကျွန်တော်စိတ်ထင်ဦးလေးဒီဒိုစာကိုအခေါက်30ထံမနေဖက်သည်သူ့ကျေစုရှင်ကသူ့ကိုပြန်၍ကျေစုတင်ပုံကိုအံ့ဩမကုန်ဖြစ်၍ဒါသမီးဆွေမျိုးရင်းချာတို့ကိုစာထုတ်၍ဖတ်ပြရသည်မှာအမောပဲခဏခဏထုတ်ခဏခဏပြန်ခေါက်ရသည်နှင့်စာရွက်မှာခေါက်ချိုးလျင်ကျိုး၍နေလေတော့၏ဂျပန်ခေတ်၌ရန်သူပိုင်းပစ္စည်းဆိုလျင်ဘူးသည်ငပေါင်းကျော်အကက်ခံရသည်ဦးလေးမှာသူ့ငွေရှိဆက်ကိုကိုပိုင်ဆက်ဟုတက်သေးကံအထောက်အထားမပြနိုင်မှလျက်ကဲနေပြန်ရအောင်အထူးကြိုးစားရသည် BIA ကပထမဆက်ကိုသိမ့်သည်သို့သောဗမာချင်းမို့တောင်းတောင်းပမန်နှင့်ပြန်ရအောင်လုပ်၍ရသည်ငပန်ဝင်လာသောအခါထိုဆက်မှရန်သူပိုင်းပစ္စည်းဖြစ်သွားရရှာသည်သို့သောဦးလေးကစွဲမလျှော့ပေငါတထင်းကိုငါကျေးဇူးဆက်နိုင်ဖို့ဒီတလန်းပဲရှိတယ်ကွာဒီဆက်ကိုဘယ်နည်းနဲ့မစိုးပြန်ရအောင်လုပ်ရမယ်ငါတော့ဂျာပန်ဆိုရင်ချီးပါအောင်ကြောက်တာပဲကွာမင်းကြံစမ်းပါဤတို့သူ့အပူကိုကျွန်တော်အပူဖြစ်အောင်ကပ်ပါသည်သူဤဆိုတော့စိုးတိုင်ပင်ကောင်းတိုင်ပင်မို့ကျွန်တော်ဒီသူ့အပူကပ်သည်ကိုမငင်းနိုင်ပေဦးလေးရေဒီလိုလုပ်ပြီးတော့ခမည်းတထင်းရဲ့သားသမီးတွေကိုတွေ့အောင်ရှာပြီးတော့ဂျပန်ပစ္စည်းထင်းရုံးကိုခေါ်သွားဂျပန်ဟာများသောအားဖြင့်ကလေးတွေကိုတော့ချစ်တတ်တယ်။ဟိုရောက်တော့ကလေးတွေကိုဂ
ဂျပန်တနားလောက်အောင်မျက်ရည်ကန်ထိုးပြီးတော့ပြောပြီးတော့ဒီအကျံဟာတိတ်ခေတဲ့အကျံမဟုတ်ပါကိုငချင်းမို့ကိုချင်းဒီမို့သို့တော်တကယ်လို့များသားသမီးရဲ့ဇင်းမြစ်ကိုလိုက်ရကငွေရှင်ရဲ့ဂျပန်စန့်ကျင်ရေးလုပ်ငန်းများတစုံတစပေါ်လာရင်ပဲနဲ့လှုပ်ပါအဲပဲနဲ့လှုပ်ပါပဲနဲ့လှုပ်ပါဒီလိုဆိုငါလက်ခွေတောက်กว่าပဲဟာမင်းအမေကယိုနဲ့မင်းတိထက်ကောင်းနေကြအောင်မကြံနိုင်ဘူးလားဦးလေးအုံတော့မှာဘလောင်စူနေဟန်တူကြီးပါဇက်ကပြစ်တောက်ပြစ်တောက်နဲ့တနေ့လုံးညီးနေသည်ခက်တာပဲဒီလောက်တော့စွန့်မှဖြစ်မယ်မစွန့်နိုင်ရင်လည်းအဆုံးခံလိုက်ပေါ့ဒီဆက်အမှန်တော့အဆုံးအစပေါ်ရင်တေရွင့်ရအောင်ပို့မယ်ဆက်ပဲမှန်ဤထိုဆက်သည်ဦးလေးကိုတေရွင့်ရအောင်ပို့ခဲ့ပေ၏ဆက်နှစ်ပတ်သက်၍လူကျင်လောဘရှိသူများသည်မနာလိုစိတ်ပွားလာကြကုန်၏မနာလိုသည့်အလျောက်နိုင်ငံရေးသမားများနှင့်ဦးလေးတင့်မြတ်သည်ကိုအကြောင်းပြု၍မနာလိုသောသူတို့ကကေဘီတိုင်အားတိုမီရှိုမီလောက်ကြ၏နောက်ဆုံး၌ကိုတေရွင့်ကိုတူခဲ့ရ၏ဟိုမဟုတ်သေးပါဘူးလေကျုပ်ပြောချင်တာကဒီအကြောင်းမဟုတ်ပါဘူးအဲတိခံပြိုးစိတ်ကနည်းနည်းဆောင်းသွားတော့ဇကစင်းနေဟာကပောက်ကြီးကပောက်ကြနဲ့အစီအငေါ်မတည့်နိုင်ဘူးကျွန်တော်ပြောချင်တာကတော့နောက်ဆုံး၌ဦးလေးသည်ကျွန်တော်ပေးသောအကြံကိုစွန့်၍လက်ခံရန်သဘောတူလိုက်လေသည်ဂျပန်ခေတ်ကပြည်လန်းထံကုတ်ကိုင်းလန်းသည်ပုံမို့၍စစ်မော်တော်ကားအတော်လာများသည်ဂျပန်စစ်ကားတို့မှာအမြန်ဆုံးနှင့်အကြံဆုံးပေါင်းကြသည်ဗမာပြည်ကိုသူတို့ပိုင်သည်တို့ကြောင့်လမ်းတွေကိုလည်းသူတို့ပိုင်သည်ဂျပန်စစ်ကားရှေ့မောက်၌မြင်သည်များတွေ့သည်များအရာတို့မှာအားလုံးအသက်မရှိသောအရာဝိတုများပမာတမျှရှိသည်ကို့လူရေရောင်လို့မှလမ်းပေါ်မတက်လေနဲ့လမ်းဘေးဆိုရင်လဲအစွန်ဆုံးသောလမ်းဘေးကိုကိုက်ဝေလိုက်ပါဒါတော်မှပဲအနားကနေမတော်ကားတဲ့ကြားတာနဲ့တပြိုင်နဲ့လမ်းဘေးမြောင်းတဲ့အမြန်ဆင်းမှာစပိန်စီးလာရင်လဲဖင်ထိုင်ပုံပွားနေပြီးတော့အမြန်ဆင်းမှာအသက်ဘေးစိုးရင်ရပါသည်ဟောပျော်ရစ်ဆိုရင်မှာကုတ်ကိုင်းလမ်းပေါ်မှာဆိုလစ်တိုင်ယာစပိန်ကြီးနဲ့လူတယောက်ကျွန်တော်ဒီကုတ်ကိုင်းလန်းတို့ကိစ္စလေးတစ်ခုရှိ၍စပိန်ပြင်ရောက်လာခဲ့ပါသည်ကျွန်တော်ရှေ့တူရှုမှလူတစ်ယောက်ဒီဆိုလစ်တိုင်ယာစပိန်ကြီးကိုတက်အီအီနင်း၍လာပါသည်သူဤနောက်ကမှုံမွှားမွှားနဲ့ဂျပန်စစ်ကားတစ်စီးအပြေးလိုက်လာသည်စစ်ကားပေါ်၌တနိပတ်များပိုလိုပတ်လတ်နှင့်ပြန်ကျင်းနေသည်ကျွန်တော်မှစစ်ကား၏ညာဘက်သို့ကျနေတော့လဲစိတ်မချ၍စပိန်ဘော်ကခုံဆင်းလိုက်သည်သို့သောဆိုလစ်တိုင်ယာစပိန်သမားကသွားမြဲလမ်းအတိုင်းသွားလျက်ကျွန်တော်ယင်ကိုမှလိုက်သည်တို့ရာတွင်စစ်ကားသည်ဆိုလစ်တိုင်ယာစပိန်သမားကိုပြတ်၍ကြော်လိုက်သောအခါစပိန်စီယာဘာဖြစ်သည်ကိုမမြင်မိပါကျွန်တော်အသည်းမှာကအေကနေဖြစ်သွားသည်မှန်ပါ၏သို့သောဘာမှဖြစ်မည်မဟုတ်ဟုအထင်ရှိသည်နှင့်ကိုစပိန်ပေါ်ကိုပြန့်တရင်ခြေနင်းတစ်ဖက်ကိုနေလိုက်ပါသည်အလိုလေးလေးရှေ့ကပုံပုံလေးလဲနေတာဆိုလစ်တိုင်ယာစပိန်စီယာပါကလားစပိန်မှာဘာမှမချိုရင်သူ့အပေါ်ကိုတခါတော့ငါခွစီးလာသူမှာကမိမြချိုရွေးနေသည်မသိမှတ်လုံမရှက်နှင်ပုံပုံကလေးကျွန်တော်ကြပြားကြရအနားသို့ကပ်၍စပိန်ပေါ်မှာဆင်းသည်ဆိုလစ်တိုင်ယာစပိန်လမ်းပေါ်၌လဲနေသည်ကိုအရင်ဖဲရသည်နောက်မှလဲနေသောလူကိုကြည့်ရသည်သေးများသေးနေပြီလားဒန်ယာတန်ကျက်ဘယ်နေရာမှာပါလဲဟွန်းဟွန်းဒန်ယာတော့တခုမှမတွေ့သို့တော်ဘေးကြောနန်ကြောများအောင်ပြီးအသက်များထွက်သွားလေရောသလားအဲအသက်ကတော့ရှူတော့မှာပဲအနားနိုင်မြည်သူမှမရှိပါခက်လန့်လန့်တွင်တဲအင်္ဂလိပ်တစ်စောင်ရှိသည်တဲအင်ဘော်ကဗမာလိုဝစ်ထားသည့်အင်္ဂလိပ်ကပ်ပြားမှတယောက်ကိုမြင်ရသည်သို့တော်သူအိမ်တွင်အလုပ်လုပ်နေ၍လမ်းပေါ်မှာဘာဖြစ်ဒီကိုသိဟန်မတူဘူး။ထိုအတွင်ကံအားလျော်စွာကလားတယောက်လမ်းလျှောက်လာသည်။ဟေးအရာကြီးဒီမှာလူတယောက်မော်တော်ကားအတိုက်ခံရလို့ငါတယောက်တည်းမနိုင်ဘူးကွ။အခုစမ်းမှာကလားကကောင်းခါသည်။ကျွန်တော်ကဟစ်အော်ဆဲဆိုသည်။တို့စူညံသောအတန်ကိုကြားကမှတဲအိမ်ရှင်မသည်ကျွန်တော်တို့ဘက်ကိုကြည့်သည်။ Oh my god ဟိုမှာဘာဖြစ်လဲမသိဘူး။ဟဲ့ဂျစ်ကီးတို့ဘဲသူတို့ဘဲဝါတို့လောက်ကြပါအောင်ဟဲ့တို့ကဲ့သို့ထိုတဲအိမ်ရှင်မကအော်ပြောသည်ကျွန်တော်လဲကလားကို
ဆွဲလာငင်လာလှုပ်ရင်တတိမိတ်နေသူအားအတင်းအသေးခိုင်းသည်ကျွန်တော်ကဂျိုင်းကိုမလျက်ကလားကခြေနှစ်ချောင်းကိုမလျက်လမ်းပေါ်ကိုဖြတ်ကျော်သည်တဖက်လမ်းဘေးရောက်တော့စိုးခဲ့ပြီးတော့ဒီကီတို့ဘယ်သူတို့ဘယ်ဝါတို့ကကူညီဖေးမှပြီးရင်သူတို့အိမ်ပေါ်ခေါ်တင်သည်ဘယ်သူမှဘာလုပ်ရမှမသိကျွန်တော်ကတက်ရောင်ကဘိန်းတော်ဆရာကဲ့သို့လူနာကြီးသွေးကိုစမ်းသည်သွေးတိုးမြန်သည်ကိုသိရသည်နောက်မှအကြံရ၍ရေတခွက်ကိုတဲအိမ်ရှင်မထံမှတောင်းသည်ထိုရင်ဖြင့်မျက်နှာကိုတောက်ကြည့်သည်လူနာသည်မျက်စိကိုပေကလက်ပေကလက်လှုပ်သည်ကျွန်တော်အားတက်လာ၍ပခုံးကိုလှုပ်သည်လူနာသတိလည်လာပေပြီကျွန်တော်ဘာဖြစ်တာလဲဟုသတိလည်လာသူကမေးသည်ခမရဘသူလဲတတိကောင်းကောင်းရပြီလားခမရခမရပြန်တွေ့ကြည့်စမ်းပါခမရစပိန်နဲ့လာတော့မော်တော်ကားတစ်စင်းဟာဖြတ်သွားတယ်လေဤသို့ကျွန်တော်ဒီအာမနာပါမနာမေးခွန်းထုတ်လေသည်သူဒီသူ့ကိုယ်သူမြည်သူမြူဝါမြည်သည့်ယုံကစည်ရပါဟုပြောသည်အော်မှတ်မိပါပြီခမရမှတ်မိပါပြီကျွန်တော်စစ်ကားပေါ်ကတည့်ရောက်ကရိုက်လိုက်တယ်လို့ပဲရင်းသို့လူနာကပြောကာမှကျွန်တော်နဲ့အတူလူနာထိုင်းခဲ့သူအရာကြီးကဒီလိုရှိတယ်လေခမရအနာကိုကားဖြတ်တတ်တယ်ရှိတယ်နော်ကားပေါ်ကတဏိပြကြီးကခမရကောင်းကိုတိုက်တယ်ထိုကဲ့သို့ဇက်ចောင်းပြန်ပြောလေသည်ကျေးဇူးတင်လိုက်တာဗျာထိုကဲ့သို့လူနာကညီးတွားကအနာဝိုင်းနေသည်တို့ကိုမျက်ကွန်လှမ်းကြည့်သည်ကဲအန်ဒီရဲ့ထိုကဲ့သို့ကျွန်တော်ကတဲအိမ်ရှင်ကပြားများကိုမြစ်တရက်ခံသည်အန်ဒီရဲ့ကျွန်တော်လည်းမုံမချုပ်ခင်အိမ်ရောက်ပြန်ကျင်ပါတယ်အိမ်ကလေအတော်ဝေးတော့ဟောရီစီအကြီးကိုအတော့အိမ်မှာပဲထားခဲ့ပြရစီတော့သူလမ်းလျှောက်နိုင်မှာပဲပြန်လွတ်လိုက်ပါ။အိုးကိစ္စမရှိပါဘူး။ထိုကဲ့သို့စရေးကြီးရောအန်တီပါပြိုင်တူပြောကြသည်။စရေးကြီးကကိစ္စမရှိဘူးဆိုဒီမှာသူထနိုင်ပြီဖြစ်၍သူစပိန်သူစီပြီးမဝေးလာတော့ခီးကိုပြန်ပြီးဟုဆိုလိုသည်။အန်တီကြီးကကိစ္စမရှိဘူးဆိုဒီမှာစရေးကြီးကိုလိုသလိုပြုစုထားမည်ဟုဆိုလိုရင်းဖြစ်သည်။တို့ရာတွင်ကံကောင်းထောက်မှသဖြင့်နောက်ထပ်စစ်ကားတစ်စီးကိုမြင်ရပြန်သည်ကျွန်တော်လဲတဲအင်္ဂလိပ်ပေါ်မှာလှွားကနေဆင်းပြီးလျင်တို့ဂျာပန်စစ်ကားကိုရိုက်ရန်လမ်းဘေးကနေပြီးလက်ရက်ပြသည်ကံကောင်းထောက်မှသဖြင့်ဂျပန်ကိုရော်မြတ်တို့ရက်ပေးသည်တို့ထက်ကံကောင်းဒီမှာတို့ကိုရော်မြတ်တို့သည်ဈေးရုံမှအလုသမားများဖြစ်ကြသည်ကျွန်တော်လဲအင်္ဂလိပ်လိုတခွန်းစာနှစ်ခွန်းစာတန်ပြတ်နဲ့ရှင်းလင်းပြောဆိုပြီးနောက်ဂျပန်များအားလူနာတင်သွားရန်မြစ်တာရက်လျာဂျပန်တို့လည်းစရေးကြီးကိုသူတို့၏ကားပေါ်၌တင်၍ခေါ်ဆောင်သွားသည်ကျွန်တော်လည်းနေမဝင်ခင်အိမ်ပြန်ရောက်ချင်သည်သောနှင့်တုတ်ချေတင်လေသည်အိမ်၌ဦးလေးရောက်နေနေသည်မင်းကလည်းကွာငါမှစောင့်လိုက်ရတာမင်းကိုပြောစရာစကားလေးရှိလို့ထိုကဲ့သို့ဦးလေးကစီး၍အပြစ်တင်သည်ဂျပန်ရန်သူပစ္စည်းတိန်ယုံကစရေးကြီးဦးချစ်ဖို့ဆိုတာကားတိုက်ခံရလို့ကျွန်တော်သူ့ကိုအနီးအနားမှာရှိတဲ့တဲအိမ်လေးပေါ်ဆွဲတင်နေရလို့နောက်ကျသွားတယ်။ထိုကဲ့သို့ကျွန်တော်ကပြန်ပြောသည်။ဘာပြောတယ်?ထိုကဲ့သို့ဦးလေးကမေးပြန်သည်။ကျွန်တော်ကအထက်ပါတိုင်းဒုတိယမိတက်ပြောသည်။ပြောရ၌ဦးလေးမကြားမှစိုး၏អော်ပြောသည်။ငါကြားပါတယ်ကွာငါလခွေမှာပဲ။နှုတ်ဦးလေးကဘာလို့ထပ်မေးရတာလဲ။ရန်သူပစ္စည်းတိန်ယုံကစီရေးကြီးဦးချစ်ဖို့ဆိုတော့ငါဒီကနေ့တွေ့ခဲ့တဲ့စီရေးကြီးများဖြစ်နေရောလား။ဖြစ်ချင်းလဲဖြစ်မှာပဲဒီလိုဆိုဟန်တာပေါ့ဟာဟန်ချင်မှဟန်ပါကွာဒုကိစ္စဒီလိုဒီလိုဦးလေးပြောပြကြရမြမပြီမထွက်ပြေးသူတထဲဤသားငယ်ကိုရန်သူပစ္စည်းတိန်ယုံအရာရှိကျုပ်တန်းသို့ခေါ်ဆောင်ပြတာပြီးပြီအရာရှိကလည်းကျေနပ်ပုံရသည်ပြန်ပေးမိဟုလဲပြောသည်သို့တော့ပစ္စည်းလွှဲပြောင်းပေးသောအမိန့်ကိုချရန်လိုသေးသည်ဟာဒီလိုဆိုဒီကိစ္စပြီးကြရောပေါ့ပဲပြည့်အောင်မလဲကွဲ့ဒါကြောင့်မင်းကိုတိုင်မင်းချင်းလို့ငါလာတာဟာကွာမင်းနဲ့တိုင်မင်းလို့မဖြစ်ပါဘူးဘာကြောင့်တော့ဗျာဟာမင်းနဲ့တော့မဟန်ပါဘူးကွာနိုးမဟန်ရင်ဘာကြောင့်လာပြီးတော့တိုင်မင်းရလဲအိုးဒီကိစ္စမှာငွေမပိုင်မပြီးဘူးကွာအဲ့တော့ကျွန်တော်လည်းမလုပ်တတ်ဘူးဦးလေးတော်တယ်ထင်ရင်လုပ်ပေါ့ဂျပန်ကမှလက်စားတော့အာကြီးရက်ဆက်တယ်ကိုကသူများမတရားတာလုပ်တဲ့အလုံးမျိုးမဟုတ်ရင်တော့ဦးလေးဟာဦးလေးဥစ္စာရင်းလို့ဥစ္စာရင်းငယ်ပေါ့အဲတခုတော့ရှိတယ်တကယ်လို့များကျွန်တော်ကူညီခဲ့တဲ့ဦးချစ်ဖို့ဟာဦးလေးရုံးမှာတွေ့ခဲ့တဲ့ဦးချစ်ဖို့မှရင်ကျွန်တော်သူ့ကိုကူညီဘူးကြောင့်ပြောပြပါ
ပြောပြပြီးတော့တရားသဖြင့်အတုံးလဲကူညီပါလို့ပြောကြည့်ပေါ့ကျွန်တော်ကတော့ဒီလိုပြောရင် तू ကမေတ္တာနဲ့ဆောင်ရွက်ပေးလိမ့်မယ်လို့ထင်တာပဲအေးဟေးမင်းအကြံကောင်းတယ်နတ်ဖန်ငါသွားလိုက်ဦးမယ်ထိုကဲ့သို့ဆိုကဦးလေးလည်းအိမ်ပြန်သွားပါသည်နောက်တနေ့ဦးလေးမပေါ်လားနောက်တနေ့လည်းဦးလေးမပေါ်လားလုံးလေးရဲ့ကြာမှ तू ကျွန်တော်ထံလာပါသည် तू ဒီကျွန်တော်ထံရောက်လျင်ရောက်ချင်းမင်းကြံမဟန်မောင်မူကွာထိုကဲ့သို့ညီပါသည်ကျွန်တော်ကဘယ်နဲ့လဲကျွန်တော်အကူညီပေးခဲ့တဲ့ဦးချစ်ဖို့ကဦးလေးရဲ့ကိုချစ်ဖို့မဟုတ်လားထိုကဲ့သို့အလော30မိမိသည်ဟုတ်တာမှဟုတ်ဟုတ်ပဲလကွဒါဖြင့်နေရာကြပြီပေါ့ထွေးဘာနေရာကြသလဲရော့ဟော်ဒီမှာမင်းလူကမင်းကိုကျေးဇူးတင်လို့တဲ့ထိုကဲ့သို့ဆိုကစောင့်ကြီးအောင်ကြီးနဲ့စာထုတ်ပြပါသည်ထိုစာမှာအူခမကျွန်တော်မတော်ကားတိုက်စင်ကကူညီသည့်အတွက်အထူးကျေးဇူးတင်ပါ၏ဒါကြောင့်ဦးဤဦးမင်းဆက်ကိုနာမည်လွှဲပြောင်းရန်အတွက်သူများဆိုရင်ငွေ900ထက်မနည်းရမှလုပ်ပေးနိုင်ပြီဖြစ်တော်လဲဦးကိုကျေးဇူးတင်သည့်အနေဖြင့်လက်ဖက်ရည်ဖို့300သာကျွန်တော်တောင်းလိုပါသည်ကျေးဇူးတင်ပါ၏ချစ်ဖို့ကျွန်တော်ဒီထိုးစားကိုကြစ်ကြစ်ပါအောင်စုပ်လိုက်ပါသည်ထိုအခါဦးလေးကကြပြားကြရကျွန်တော်လက်ကိုဆွဲ၍အမေငါတူသူ့ကိုကျေးဇူးတင်ဖို့ကောင်းတယ်ကွငါတူရဲ့သူ့ကြောင့်တို့ဆက်ပြန်ရပြီဟော်ဒီမာကြီးအမိန့်စာအမိန့်စာထိုကဲ့သို့ဆိုကနာမည်ပြောင်းအမိန့်စာကိုထုတ်ပြပြီးကျွန်တော်ကိုနှစ်သိမ့်စေပါသည်အမှန်မှာဦးလေးပြောသည့်အတိုင်ကိုချစ်ဖို့ကိုကျေးဇူးတင်တိုင်းလှပေသည်ကိုချစ်ဖို့သည်ကျေးဇူးတိတတ်သူဖြစ်၍ကျွန်တော်တို့တတွေအားကြော်စေးနှင့်ဆောင်ရွက်ပေးပေသည်ဦးလေးသာလျှင်ယနေ့တိုင်အသက်ရှင်လျက်ရှိပါမူသူသည်ကိုချစ်ဖို့၏ကျေးဇူးကိုတအောင်မေမေတတတာနှင့်နေပေးလိမ့်မည်အကြောင်းမူကားသူအားကိုးခဲ့သောတတိမင်းသည်မြမပြီးမြေကိုနေမိသည်နှင့်တပြိုင်နက်ဦးလေး၏အသက်နှင့်လဲ၍ယူထားရသောသူ၏ဆက်နှင့်ဆက်လင်း၍တေရွာမှထ၍ပြေရှင်းနိုင်သောဦးလေး၏မျက်ကွယ်၌ဦးလေးကြောင့်စိုက်ပစ္စည်းများပျောက်ဆုံးရပေသည်ဟုဦးလေးအားတဖြစ်တောက်တောက်မိတွန်ကျိမ်းမောင်းနေသောကြောင့်ပင်သည်မောင်တင်ရှုမဝမဂဇင်း